ဝင်ကြီးချုပ်ဟောင်းဒေါက်တာလေးလေးမော်နဲ့ GGS ကုမ္ပဏီတာဝန်ရှိသူ၃ရုပ်ကို25ကြိမ်မြောက်ရုံးချိန်မှာတိုင်းဒေသကြီးလျှက်စစ်နဲ့ဆွေးဝင်ကြီးဟောင်းဦးကြည်လှိုင်ကိုစစ်ဆေးခဲ့ပြီးအရင်စစ်ဆေးခဲ့တဲ့တရားလိုပြသက်တွေရဲ့ထွက်ဆိုချက်တွေနဲ့ကွဲလွဲမှုတွေရှိနေတယ်လို့သိရပါတယ်တရားခွင်စတင်ချိန်မှာတရားလိုပြသက်တွေဒေါက်တာလေးလေးမော်ရဲ့ခင်မုန်းဝယ်ယူထားတဲ့ဒဝေမြို့စင်းရုံလမ်းမှာရှိတဲ့မြေကွက်နှစ်ကွက်ကိုခြံစည်းရိုးတည်ဆောက်ပေးခဲ့သူတရားလိုပြသက်တွေအင်ဂျင်နီယာဒေါ်မိမိဆန်ကိုရာဇဝေကြီးအမှုအမှတ်တင်ပြဆောင်2019နဲ့ပတ်သက်ပြီးနှစ်ဖက်ရှိနေတွေကအပြန်အလှန်ဆင်မေးခဲ့ပါတယ်2019ခုနှစ်ဩဂုတ်လ19ရက်နေ့ရုံးချိန်မှာခဏနာတိုင်းဒေသတရားလွတ်တော်ရာဇဝေကြီးမှုအမှတ်တင်ပြဆောင်2019ခုကတရားလိုပြသက်တွေအင်ဂျင်နီယာဒေါ်မိမိဆန်ကိုဆက်စည်းခဲ့ပါတယ်ရာဇဝကြီးမှုမှအနှစ်မြင့်ဆောင်2019 3မြင့်ဆောင် 2019 နဲ့4မြင့်ဆောင် 2019 ခုလိုကတရားလိုပြသက်တည်တိုင်းပြည်သားကြီးလျှက်စစ်နဲ့စွမ်းရည်ဝင်ကြီးအောင်ဦးကြည်ခိုင်ကိုဆက်စည်းခဲ့ပါတယ်ဦးကြည်လိုင်က၎င်းဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့တည်ဆောက်ရေးလုပ်ငန်းစီစီရေးကော်မတီကိုဝင်ကြီးချုပ်ဒေါက်တာလင်းလင်းမော်ရဲ့ခွင့်ပြုချက်နဲ့ဖွဲ့စည်းခဲ့ပြီးမြေပြင်ကွင်းစင်းစစ်ဆေးတွေ့ရှိချက်တွေကိုဝင်ကြီးချုပ်ထံတင်ပြရကဝင်ကြီးချုပ်ကတင်ပြတဲ့အပေါ်လိုအပ်ချက်တွေရှိပါကညွှန်ကြားမှုတွေရှိတဲ့ကဲ့သို့ဝင်ကြီးချုပ်ကိုယ်တိုင်မြေပြင်ကိုကွင်းစင်းစစ်ဆေးခြင်းတွေရှိကြောင်းကော်မတီအနေနဲ့ဒဝဲလင်းရင်ကွင်းမှာရှိတဲ့ F22 စနီကုမ္ပဏီကလုပ်ငန်းဆောင်ရွက်ခြင်းတွေအပေါ် BP BQ Estimate ကိုကြီးစုစစ်ဆေးခဲ့ခြင်းမရှိကြောင်းနဲ့တစ်ပင်ခြုံတွေရှင်းလင်းမှုအပေါ်တည်တည်တတ်တတ်ဆောင်ရွက်ခြင်းရှိမရှိနဲ့လေရင်ကွင်းပြေးလည်နေတဲ့တစ်ပင်ခြုံတွေညှိတွေ့ခြင်းရှိမရှိကိုသာစစ်ဆေးခဲ့တာဖြစ်ကြောင်းတရားလိုဘက်ကဥပဒေအရရှိရဲ့မေးမြန်းမှုကိုထွက်ဆိုခဲ့ပါတယ်။ဒါပြင်တရားခံပြရှိနေကမေးမြန်းရမှာဒဝဲလေရင်ကွင်းခြုံတွေရှင်းလင်းခြင်းအုတ်ချံစီယိုခတ်ခြင်းနဲ့လေစိတ်ပြုပြခြင်းလုပ်ငန်း၃ခုကိုငွေကျပ်3,000,000နဲ့ဆောင်ရွက်ဖို့2019ခုနှစ်ဇန်နဝါရီလ6ရက်နေ့ကပြုလုပ်တဲ့တိုင်းဒေသကြီးအစိုးရအဖွဲ့အစည်းအဝေးအမှတ်10တင်ပြဆောင်2019မှာဆုံးဖြတ်ချက်အပိုက်41အရဆုံးဖြတ်ခဲ့တာဟာမှန်ကြောင်းဦးကြည်လိုင်ကထွက်ဆိုခဲ့ပါတယ်။ရုံးချိန်ကိုဩဂုတ်လ20ရက်နေ့ကိုပြန်လည်ချိန်ဆထားပြီးရာဇဝေကြီးအမှုအမှတ်တင်ပြဆောင်2019နဲ့လေးမြင့်ဆောင်2019အမှုတို့အတွက်တရားလိုပြသက်တည်တရချောင်းမြို့နယ်ပြည်ရင်းအခွန်ဦးစီးဌာနကမြို့နယ်ဦးစီးမှုဦးမြင့်စိန်ရာဇဝေကြီးအမှုအမှတ်3မြင့်ဆောင်2019အမှုအတွက်တရားလိုပြသက်တည် DTPC Company Limited ဒုတိယဥက္ကဋ္ဌဦးကျော်ဝင်းကိုစစ်ဆေးမယ်လို့သိရပါတယ်။